၂၀၁၀ခုနှစ်နောက်ပိုင်းကနေစပြီးကြော်ညာလုံငန်းတွေဟာဈေးငါးထပ်ပို့ပြီးပြေပြန့်လာတဲ့အကြောင်းသိရပါဗယ်။ဒီကြော်ညာတွေဟာ TV, Radio, ပုံနှိပ်စာမျက်နှာနဲ့ Billboard တွေကိုအ धिक အသုံးပြုနေကြပါဗယ်။ဒီထဲမှာတော့လုပ်ငန်းရှင်တွေအနေနဲ့ကြော်ညာဈေးနှုန်းအမြင့်ဆုံးဖြစ်တဲ့ရုံးမြင့်တန်ကြားကိုပဲအများဆုံးရွေးချယ်နေတာကိုလည်းကြော်ညာဝန်ဆောင်မှုလိုက္ကိုင်းနေသူတွေကပြောပါဗယ်။ ဒီအကြောင်းနဲ့ပတ်သက်ပြီးတရင်တောက်ရှုမွားအောင်ကတရင်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်။စီပွားရေးလုပ်ငန်းရှင်တွေဟာသူတို့ရဲ့ကုန်ပစ္စည်းတွေဝယ်ဆောင်မှုတွေအကြောင်းကိုလူများသိနိုင်ရေးအတွက်အပြိုင်ဆိုင်ကြော်ညာနေကြပါပြီး။ပြည်ပလုပ်ငန်းရှင်တွေမြန်မာနိုင်ငံကိုဝင်ရောက်လာပြီးနောက်ပိုင်းကြော်ညာကဏ္ဍဟာပိုပြီးအကောင်းလာခဲ့ပါတယ်။သူတို့တွေဘယ်နေရာတွေမှာအများဆုံးကြော်ညာနေကြပါသလဲ။ နှစ်ပေါင်း20လောက်တွဲကြုံရှိတဲ့ကြော်ညာဝင်ဆောင်မှုကုမ္ပဏီတခုကအခုလို့ရှင်းပြထားပါတယ်အခုလောလောဆယ်တော့ TV ကတော့ခਿੱ្សាနေတာပေါ့ Facebook ကခਿੱ្សាနေတယ်ပုံနေမီဒီယာလည်းခਿੱ្សាနေတယ်ပေါ့เนาะအဲ့တော့ဒီသူ့အပြင် online တဲ့ခਿੱ្សាလာတယ် Facebook လိုမျိုးနောက်ပြီး activation ကတော့ media ຫມုပ်ပြီးလို့တဲ့ line ပေါ့လိုက်ပြီးတော့ကြော်ညာတွေကတားဖြန့်ဝေတာလှုပ်ရှားမှုတွေလုပ်တာပေါ့အဲ့တော့ဒီ media 간다စုံမှာဆိုရင်တော့သူတို့က ကိုကိုပဲအတတာပေါ့နော်ဘယ်ဟာဘလို့အကောင်ဆုံးဖြစ်မလဲပေါ့သူတို့ဘတ်ဂျက်နဲ့အဲ့လို့ရှိရင်ကိုကတော့သူ့ဘတ်ဂျက်က TV ကတော့ဈေးအကြီးဆုံးဆိုတော့ TV ကတော့ဟိုတော်တော်လေးဟိုအိမ်တိုင်းကိုရောက်တာပေါ့နော်ပုံနေမီဒီယာကြာအဲ့တော့ TV မှာတုံးတာများပါတယ်။ညဏ်ာကဏအဲ့တော့ဈေးအကြီးဆုံးဖြစ်တဲ့ရုံမြင့်တန်ကြားမီဒီယာကိုပုံမူနှက်တက်နေကြတာကိုပြောပြခဲ့တာဖြစ်ပါတယ်။ ကြတာပြင်မြန်မာနိုင်ငံရဲ့ရုပ်မြင်သံကြားညောင်ဇီနှုံဟာ BNN နိုင်ငံကလွှဲယင်းတခြားအင်ဒီဂျီနိုင်ငံတွေထက်ဇီနှုံပုံမြင့်နေတယ်လို့ပြောခဲ့ပါသေးတယ်။နောက်ထပ်ညောင်ဝင်ဆောင်မှုကုမ္ပဏီတစ်ခုဖြစ်တဲ့ Mango Media ကိုလည်းမေးကြည့်ထားပါလေရှင်။အမ်တကယ်တော့ TV ရတော့ဟိုလူကိုဖမ်းဆီးနိုင်ဆုံးပဲလေ။ဘာလို့ဆိုတူတူကိုကိုဆိုတာဒါကိုဒါမြင်လိုက်ရရယ်ဟိုဖန်တီးထားတဲ့ညောင်လေကောင်းနေပြီဆိုရင် အဲစိတ်ထဲမှာဆွဲထားရတယ်မြင်သွားရတယ်ပေါ့ဒီပစ္စည်းသုံးတာမသုံးတာအပထားဟိုဟိုသူ့ရဲ့ music ခေါ်မှာပေါ့နော် jingle ပေါ့အဲ့လိုမျိုးလေး ਨੇ အဲနောက်သူ့ရဲ့ဟိုတင်ပြပုံလေးထူးဆန်းတာ ਨੇ လူကစိတ်ထဲမှာမှတ်မိသွားတာပေါ့ TV ကြော်ညာကိုရွေးချယ်လာရတဲ့အကြောင်းကိုမှတ်ချက်ပေးခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာတော့1994ခုနှစ်1995ခုနှစ်တွေမှာကြော်ညာကဏ္ဍအားကောင်းခဲ့ပြီး 1968ခုနှစ်စီးပွားရေးပြည့်စုံမှုနောက်ပိုင်းညစာလုပ်ငန်းတွေရောသွားခဲ့တယ်လို့ပြောခဲ့ကြပါတယ်အခု2010ခုနှစ်နောက်ပိုင်းမှာတော့ပြောင်းလဲအကောင်လာခဲ့ပါတယ်ရှင်1968ခုနှစ်ခေတ်တည်းက TV ညစာကြောင့်အောင်မြင်ခဲ့တယ်လို့ပြောတဲ့စိန်နှက်မြွေရဆိုင်ကိုလည်းအခုလိုမေးကြည့်ထားပါတယ်အဓိကတော့ကျွန်တော် TV ညစာတော့အခုနောက်ပိုင်းကျွန်တော်ဈေးတားများတော့ကျွန်တော်လည်းဘတ်ဂျက်နဲ့ကြည့်ပြော့ညစာတော့ညစာနိုင်နိုင်ရောပိုကောင်းတာပေါ့လေဒါပေမဲ့ကျွန်တော် TV ညစာတွေ bari ကျတော့ ဟိုဘတ်ဂျက်တားတော့ဘတ်ဂျက်တားတော့ကျွန်တော်ကအဓိကတော့ဟိုဂျာနယ်လေးတွေဘေးပုတ်တွေကိုကိုယ့်ရဲ့ဘတ်ဂျက်ပေါ်မူတည်ပြီးတော့ဟိုတုံးဆွဲရမတုံးဆွဲလို့လည်းမရဘူးကျွန်တော်တို့ဒါမှကစတမာနဲ့အနေနဲ့တက်စ်ဖြစ်နေအောင်လုပ်ရမှာလေအဲ့ဒါကြောင့်မို့လို့ဟိုအဓိကတော့ကြော်ညာ ው တော့နည်းနည်းအဓိကထားသုံးပါမယ်ဟုတ်ကြော်ညာဈေးနှုန်းကအနေနဲ့တော့ရုံမြင့်တန်းကြားမီဒီယာမှာကြော်ညာမယ်ဆိုရင်30စက္ကန့်ကိုအမေရိကန်ဒေါ်လာ900ဝန်းကျင်ရှိပါတယ် FN Radio ကတော့အမေရိကန်ဒေါ်လာ30စက္ကန့်ကို90ဝန်းကျင် ပုတ်လိကသတင်းစာရီအနေနဲ့စာမျက်နှာပြည့်ကိုကျပ်15ဒသမဝန်းကျင်အပတ်စဉ်ဂျာနယ်ရီအနေနဲ့ကျပ်30ဝန်းကျင်ဈေးနှုန်းရှိနေပါတယ်။နိုင်ငံပိုင်သတင်းစာအနေနဲ့စာမျက်နှာပြည့်ကိုကျပ်18ဒသမဝန်းကျင်ရှိနေပြီးလစဉ်ထုတ်မဂ္ဂဇင်းတွေအနေနဲ့ကျပ်1400ဝန်းကျင်ရှိနေပါတယ်။ဘေဘုတ်တွေမှာကြော်ညာရင်တော့ရန်ကုန်မြို့လေအနေနဲ့တစ်နှစ်ကိုအမေရိကန်ဒေါ်လာ4000ဝန်းကျင်ရှိနေတယ်လို့ကြော်ညာအေဂျင်စီတွေရဲ့ပြောပြချက်အရာသိရပါပါတယ်ရှင်။